ရှိသလိုညီကိုရီများစွာနဲ့မွေးဖွားလာခဲ့တဲ့စာရေးဆရာမင်းလူကတော့ကျမတို့ကိုခွဲခွာသွားခဲ့တာနှစ်နှစ်ကျော်ကြာခဲ့ပြီဖြစ်ပါတယ်။ဖေမေနဲ့မိသားစုအကုန်လုံးနှီးပါးဟာအနုပညာသွေးပါသူတွေဖြစ်ကြပြီးငယ်နမယ်ညံပေါ်အပြင်ထမင်းသူဆိုတဲ့ကလောင်နာမည်ကသူ့ရဲ့ယတ္တစာပေတွေကိုပုံမထင်ရှားစေခဲ့ပြီးယနေ့အချိန်ထိအောင်မြင်ကျော်ကြားလူသိများနေစေပဲဖြစ်ပါတယ်။ ခုနှစ်ခုနှစ်ခုနှစ်ကစလို့ပထမဦးဆုံးထုတ်ဝေခဲ့တဲ့ပန်းချောင်းအမည်ရှိဝတ္ထုများကစတင်ကရင်ထဲကစောင်းရသည်အချစ်ဟုအတိတ်ပဲတက်ရောက်ခြင်းမရှိစေရနှစ်ကိုယ်ခွဲအော်ဆွေးအသက်ပြလူငယ်အမုန်းအလိုမရှိမိညင်မအလွမ်းနိုင်ချစ်စေသည်မင်းမဆိုးပါဘူးလွမ်းရအောင်စတဲ့များစွာသောလုံးချင်းဝတ္ထုရှိများဝတ္ထုတို့များနဲ့စောင်းမများစွာကိုရေးသားခဲ့တဲ့သူတဦးလည်းဖြစ်ပါတယ်။ ရသစာပေတွေအပြင်နေ့စဉ်လူနေမှုဘဝပုံစံများကိုထင်ရှားစေတဲ့စာပေများတက္ကသိုလ်ရဲ့အငွေ့အသက်တွေပါခန်းစားရရှိစေမဲ့စာပေများကိုရေးသားခဲ့သူတဦးလည်းဖြစ်ပါတယ်။ဆရာရဲ့ဝတ္ထုတွေထဲမှာရုပ်ရှင်ဗီဒီယိုဇာတ်ကားများဖြင့်ပြန်လည်ဖန်တီးခဲ့မှုများပြုလုပ်ခဲ့ကြသလိုဆရာကိုယ်တိုင်အနေနဲ့1996ခုနှစ်မှာဇန်ညိုရေးသားသူဖြစ်မကွယ်လွန်မီအချိန်ထိပြုလုပ်ခဲ့သူတဦးလည်းဖြစ်ပါတယ်။ နှစ်နှစ်တာဆိုတဲ့ကာလကိုရောက်ရှိခဲ့ပြီဖြစ်ပေမယ့်ဆရာရဲ့အရေးသားတွေအငွေ့အသက်တွေပါဝင်တဲ့ယတ္တစာပေတွေဟာဆက်လက်ပြီးအောင်မြင်ကျော်ကြားစေရှိနေမှာဖြစ်ကြောင်းအနုပညာမိုးကောင်းရင်အစီအစဉ်ကနေတင်ဆက်ပေးလိုက်ရပါတယ်ရှင်။